Inglawa, Dini Siaruba Jalila Meswing, construct present simple, present continuous, present simple, present continuous, Naku, ye, Bosango, Naishama, Pit. Okay, Bowujaya, the Tamabawa Badressing, present continuous bone, not a Wabassing, simple present bone. Present continuous bone, like the come. Past, future, be, acute present. Present မှာက activities လုပ်နေတယ်အဲ့ဒါကိုတွေ့ရမယ်။ဒါပေမဲ့ simple present ကိုကြည့်လိုက်တဲ့အခါ past future မှာတွေ့မယ်နော် present မှာကတစ်ခါတလေလုပ်တယ်တစ်ခါတလေမလုပ်ဘူးဆိုလိုတဲ့သဘောက action activities တွေကအခုလုပ်နေတာကိုပြောတာပေါ့။ဒါပေမဲ့ရံဖန်ရံခါလုပ်တဲ့အနေအထားမှာရှိမယ် general true အနေအထားမှာရှိမယ်နော် repeated action တွေဖြစ်နေဖြစ်တယ်။ဒါက simple present ရဲ့သဘောတရားကိုပြောချင် Okay simple present နဲ့ present continuous ပြီးတချို့နေရာတွေတချို့ verb ကယာယီအခိုက်တဲ့အချင်းတွေမှာသုံးပြီးတော့အတိတ်တွေတူညီကြတယ်။ပြန်ပြောမယ် simple present နဲ့ present continuous ပြီးတချို့ verb တွေကိုသုံးပြီးတော့ဘာအနေထားကိုဖော်ပြချင်လဲဆိုယာယီဖြစ်ပျက်နေတဲ့အခိုက်တဲ့အချင်းတွေကိုဖော်ပြချင်တဲ့အခါမှာသုံးပြီးတော့အတိတ်တွေတူညီကြတယ်။ဘယ်လိုမျိုး verb တွေလဲဆို feel, heart, ache, hope, look, when, water, line ဒီလိုမျိုး verb တွေသုံးပြီးတော့ဘာအချင်းတွေကိုဖော်ပြချင်လဲယာယီအခိုက်တဲ့အချင်းတွေကိုဖော်ပြချင်ပြီးတော့သုံးတဲ့အခါမှာ present မှာပဲသုံး present simple မှာပဲသုံး present continuous မှာပဲသုံးအတိတ်တွေတူတယ်လို့ပြောတာ example ကြည့်အောင် he looks excited သူစိတ်လှုပ်ရှားနေပုံများဒါဘာပုံစံနဲ့ရေးထားလဲ simple present ပုံစံနဲ့ရေးထား he is looking excited သူစိတ်လှုပ်ရှားပုံပေါ်နေရတယ်ဘာပုံစံနဲ့ရေးထားလဲ present continuous ပုံစံနဲ့ရေးထားအတိတ်ပဲအတူတူစိတ်လှုပ်ရှားနေတာကဘယ်သူမှတစ်သက်လုံးစိတ်မလှုပ်ရှားအောင်ယာယီအခိုက်တဲ့အနေထားမှာဖြစ်ပျက်နေဒါကြောင့်မို့ဒီနှစ်ခုကို form ပုံစံတစ်ခုအနေနဲ့သုံးလို့ရတယ်လို့ပြောနောက်တစ်ခု I feel depressed ဟာစိတ်ဓာတ်ကျ I'm feeling depressed အတိတ်ပဲအတူတူ I feel depressed ဒီ simple present နဲ့သုံးထားတယ် I'm feeling depressed ဒီ present continuous နဲ့သုံးထားတယ်နော်ဘယ်လိုမျိုးလဲယာယီဖြစ်နေတဲ့အခိုက်အတန့်နေမှာပေါ်ပြရတဲ့အခါ present ပဲသုံး present continuous မှာပဲသုံးအဆင့်ဖြစ်အဲ့ဒါပြောချက်ဖြစ်တယ်ကဲတတိထားမှာကတဲ့နော် simple present မှာ stative verb ငြိမ်နေတဲ့ verb action verb မဟုတ်တဲ့ဟာပဲ action verb မဟုတ်တဲ့ verb တွေသုံးလို့ရပြီမဲ့ present continuous မှာတော့ stative verb ကိုသုံးလို့မရပါဘူးဒါမှတ်ထားဖို့လိုပါတယ်ကဲဘယ်လိုမျိုးလဲဆိုဥပမာကြည့် I feel that you should listen to her မင်းသူစကားနားထောင်တဲ့တယ်လို့ငါထင်တယ်ဘယ်လိုမျိုးပုံစံမရေးရဘူးလဲဆို I am feeling that you should listen to her free ဒီပါဘာမလို့လဲဆို stative verb ဖြစ်လို့ stative verb ဖြစ်လို့ active verb မဟုတ်ဘူးဒါသိထားဖို့ဒါနဲ့ပတ်သက်ပြီးတော့ stative verb ကပါလဲ active verb ကပါလဲအကျယ်တပွင့်အများကြီးရှိတယ်နော်တချို့ stative verb တွေက active verb ပုံစံတနည်းအားဖြင့် dynamic verb ပုံစံဖြစ်သွားပြီးတော့အတိတ်ပဲနဲ့အနေထားပေါ်မှာမူတည်ပြီးပြောင်းလဲသွားတာတွေရှိတယ်ဒီနေရာမှာနားလည်လို့အောင်ဆရာက stative verb မသုံးဘူးလို့ပဲပြောပြရစီ Okay နောက်တစ်ခုက each ticket costs $1လက်မှတ်တစ်ဆောင်က$1ကျတယ်ဘယ်လိုပုံစံမျိုးမသုံးရဘူးဆိုရင် each ticket is costing $1နော် costing stative verb ဖြစ်တယ်အဲဒါကြောင့်မို့ is costing ပုံစံနဲ့သုံးလို့မရဘူးလို့ပြောနောက်တစ်ခု example ကြည့်မယ် I see her see ဒီ stative verb ဖြစ်တဲ့ကြောင့် I'm seeing her အဲ့လိုမျိုးသုံးလို့မရဘူး I own this car own ဒီ stative verb ဖြစ်တဲ့ကြောင့်မို့ I'm owning this car လို့မျိုးသုံးလို့မရ I like coffee
ဘယ်လိုပုံစံမျိုးမသုံးရဘူးလဲ I'm liking coffee အဲ့လိုမျိုးမသုံးရဘူး I know her ဘယ်လိုပုံစံမသုံးရဘူးလဲ I'm knowing her ဘယ်လိုပုံစံမသုံးရဘူး I love her ချစ်တယ်ဒီမှာချစ်တယ်ဘယ်လိုပုံစံမသုံးရဘူးလဲဆိုရင် I'm loving her I don't believe you အမေကိုမယုံဘူးမယုံကြည်ဘူးယုံကြည်မှုမရှိဘူးဒါလည်းဘယ်လိုပုံစံမသုံးရဘူးလဲ I'm not believing you အဲ့လိုပုံစံမသုံးရဒါရပါပုံစံဒါ stative verb တွေပဲဖြစ်တယ်ဒီ stative verb တွေက continuous ပုံစံသုံးလို့မရဘူးလို့ပြောကဲဒါပေမဲ့တတိထားရမှာကအခုနဆရာပြောပြီးသားเนาะတချို့ stative verb တွေက present continuous form နဲ့သုံးလို့ရတယ်သို့တော်လည်းအတိတ်ပဲနဲ့ usage ပေါ်မှာမူတည်ပြီးဝေပြသွားတာကိုပြောတာเนาะကဲဒီတစ်ခါလေးကြည့်ရအောင် stative verb ကတဲ့ present simple နဲ့ continuous မှာသုံးတယ်ဘယ်လိုမျိုးလဲဆိုတော့သုံးတဲ့အခါမှာဆိုရင် different meaning ဖြစ်နိုင်ခြင်းလည်းရှိတယ်เนาะအခုနောက်လွယ်အောင်ကတော့ stative verb မသုံးရဘူးဆရာကလွယ်ကူအောင်ပြောချင်ဖြစ်တယ်ဒီလိုမျိုး verb တွေကြားတယ်သုံးတဲ့အခါမှာဘယ်လိုမျိုးအတိတ်တွေကွဲပြားသွားလဲဆိုတာကိုကြည့်ရအောင်ဥပမာ the soup tastes good the soup tastes good ဒီခေတ်ရတာရှိတယ်ဒါပေမဲ့ဒီ soup ကကောင်းတယ် taste ဆိုရဲအရာပါနော်ဒါနဲ့ဘယ်လိုပုံစံမသုံးရဘူးလဲဆို the soup is tasting good is tasting အဲ့လိုမျိုးမသုံးရသုံးလို့မရဒါပေမဲ့ဘယ်လိုပုံစံသုံးလို့ရလဲဒီမှာ he is tasting the sauce tasted ဒီဘယ်လိုမျိုးအတိတ်ပဲဖြစ်သွားလဲညီးကျစ်ဒီသူကအရာတာရှိတယ်နော်ညီးကျစ်တာနဲ့အရာတာရှိရမယ် different meaning ဖြစ်သွားတယ်နော် different meaning ဖြစ်သွားတယ်လို့ simple present နဲ့ present continuous form straight လည်းပြောင်းသွားတယ်နော်ဒါပြီးထားဖို့လို့နော် he is tasting the sauce the sauce ကိုညီးကျစ်နေညီးကျစ်နေ the soup tastes good ဒီ soup အရာတာရှိတယ် different meanings နော်ဒါပြီးဖို့လို့အဲ့နောက်တစ်ခု I see her ကျွန်တော်ဒီမှာကိုမြင်တယ်ဒါမဲ့ဘယ်လိုပုံစံရေးလို့မရဘူးလေ I'm seeing her အဲ့လိုပုံစံရေးလို့မရဘူးဒါပေမဲ့ present continuous နဲ့ရေးလို့ရတယ်ရေးတဲ့အခါမှာအတိတ်ပဲဘယ်လိုကွဲပြားသွားလဲဆိုကြအောင် she is seeing with our teacher သူငါတို့ဆရာနဲ့တွဲခုတ်နေကို see ကတော့မြင်တဲ့အတိတ်ပဲရပြီးတော့ဒီအောက်မှာ seeing လို့ seeing ဒီအောက်က see ရပါပြတွဲခုတ်နေတွဲနေတယ် different meaning ဖြစ်သွားတယ် form different form ဖြစ်သွားတယ်ပထမတော့ simple present သုံးတယ်ဒါပေမဲ့နောက်က form ကဘာလဲ present continuous နဲ့သုံးတယ်ပထမမြင်တယ်ဒါပေမဲ့နောက်တစ်ပုံစံကဘာလဲတွဲခုတ်နေတွဲနေတယ်နော်ဒါသတိထားဖို့လုပ်ပါတယ်ဒါကြောင့်လို့ဆရာကိုပြောချင်းဖြစ်တယ်နော် stative verb ဒီ present continuous မှာသုံးလို့မရဘူး general အရာနောက်ထပ်တစ်ချက်က stative verb ဒီ present continuous မှာသုံးလို့ရတယ်သို့တော့ different meanings ဖြစ်တယ်ဒါမှထားဖို့လို့ဒီနေ့တော့ဒီလောက်ပါ